မင်္ဂလာရှိတဲ့နေ့သစ်ဖြစ်ကြပါစေ။ February 5ရက်စနေနေ့မနေ့ခင်းအတွက်မြန်မာနဲ့ကမ္ဘာတဝန်းကနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါမယ်။ကျွန်တော်ကိုထွေးပါ။ဇန်နဝါရီ31မှာပဲစစ်ကြောင်းထိုးနိုင်နည်းခံရတဲ့စကိုင်းတိုင်းမင်းကင်းမြို့နယ်ကပင်ရွာဟာလေအခုချိန်မှာကြေးရွာရဲ့သုံးဖို့နှစ်ပုံလောက်ဟာမိလောင်ပြင်ဖြစ်နေပါပြီ။အသက်50နှစ်အရွယ်ဘင်းကြေးရွာသူတယောက်ဟာမိသားစု9ယောက်စာတစ်နှစ်လောက်စားလောက်ယုံရိတ်ခါလေးတွေယူပြီးထွက်ပြေးခဲ့ရတာပါ။သူရှောင်းပုံးနေတဲ့တောဆက်ကနေသူတို့မိသားစု28နှစ်ကြာနေထိုင်ခဲ့တဲ့အိမ်မီးလောင်နေတာကိုကြည့်နေခဲ့ရပါတယ်။ပြင်ခင်းပြင်ကာသမိုးအိမ်ဟာအခုချိန်မှာတော့မီးလောင်ပြင်နေရမှာပြာပုံအဖြစ်သာရှိနေပါတော့တယ်။ဒီဒေသခံကို BBC ကဆက်သွယ်မေးကြည့်ရမှာတော့ဒီမှာတော့အိမ်ကြီးကသုံးကားရဲ့ခြေကောင်ပြင်ခြင်းသမိုးမီးပေါ်ကနားကြောင်ဒါရဲမှာရှိတ်ကမှသမိုးရှိတ်နေခြင်းကျမတို့ဒီလိုမှာတော့ဗျာဟိုဟာခဝဲခါးသားလေးနဲ့ပြေးရတာပေါ့ဗျာသူကဟိုဘက်ဒီဘက်ကမျက်ဝင်လာတာဆိုတော့ဘာမှယူခြင်းမရဘူးချင်းအင်္ဂါပစ္စည်းကတော့ဘာမှကိုခုမကြံတော့ဘူးချင်းဟိုလိုကတော့ဒါကိုယ်အင်ပစ္စည်းအတွင်းပစ္စည်းကိုကတဲကနာတော့မကပါဘူးချင်းအဲ့အလားအိမ်မော်အတွင်းပစ္စည်းအောက်ကဆက်ပြီးဘာညာမပါဘဲနဲ့အိမ်မော်ရင်းကိုကဆက်ရင်းမကပါဘူးချင်းကျမတို့ကကြတော့မမီမဝေးလေးနေရတာဆိုတော့မြင်ရတယ်ချင်းကျမတို့အိမ်ရောပါပြီဆိုတာကတော့မြင်ရပြီအဲဇွားနေမလားမကန်တော်လေတော့ဇက်ကကြောက်ကုန်းလေးကြောက်ချားလေးတဲ့အနေပြီးတော့မီးလောင်တော့ကျမတို့ကထွက်ကြည့်ရတာချင်းကိုယ်အိမ်ပါသူ့အိမ်ပါဆက်ကြည့်တဲ့ခါကျတော့ပါပြီဆိုတာသိရချင်းကျမကတော့ကြာနာတော့ဘာမှမတွေ့တော့ဘူးဘယ်ဟာပစ္စည်းပဲဆုံးကျော်ရဆုံးကျော်ရဒီရေတော့ဘုံကြီးအောင်ကျင်လာတဲ့ကျမကတော့စိတ်ထဲထားတယ်ဘယ်ဟာပဲပါတော့ဆိုတော့ဘာမှခင်ဝင်းနေဟိုလိုကတော့နှစ်ယောက်တော့နှစ်ယောက်ပေါ့ဗျာဒီနေ့အချင်းတော့ဒီနေ့နဲ့ကျလည်းမနှစ်ယောက်ဘူးပေါ့ဗျာသူတို့ရေတော့ဘုံအောင်ပြီးတော့ဘယ်လိုနည်းနဲ့နေလေတော်တော်ကြောင့်မလို့ဒီလိုကိုခံစားဖို့ခလိုက်တော့တာမိကြီးကိုဆက်ရှိနှစ်ကျော်သွားပြီချင်းဒီပြပြန်ဘင်းလာကိုပြန်ရောက်တာဆော့ဆော့ကကျမတို့အောက်ကိုအိမ်အောင်ကျတော့လိုက်သွားတဲ့ခါရောက်တော့လေဟိုကဆက်ရှိ၁၉နှစ်လောက်ကျမဒီကိုပြန်ရောက်တော့တာအိမ်ဟာခုတက်ရှိတကယ်ချင်းမှာအပြစ်ပတ်နေရတာဆိုတော့လေကျမတို့ကတော့ဒါဘယ်လိုလုပ်ဒီအရို့စောင့်နိုင်မလဲဆိုတော့ကျမတို့ကရွယ်ကြီးလာပြီချင်းဟိုကတော့သားသမီးလေးနဲ့အကောင်းသားလို့ပြေးခဲ့မှဒီအမျိုးအပြန်ချစ်တော့မှလေအဲ့လိုမှမပြေးကျမတို့ကဒါတဲကိုဘဝနဲ့နေကြတော့မှလေအဲပြောချင်တာတော့ကျမတို့ဒီသူတွေနဲ့ဒီစိတ်ချာနေတာမဆိုင်ဘူးလေတကယ်တော့သူတို့ PDF လို့ရှုံးတိုက်တယ်ဆိုရင် PDF ကိုသူတို့လိုက်ရှာတင်နေချင်းကျမတို့ဒီသူတွေကဒါဘယ်သားသမီးကျမသမီးလေးတွေဒီထဲမှာရွာမှလည်းမကြည့်ကျမတို့လုံကုန်မင်းနဲ့အုံမင်းကြီးရောနှစ်ယောက်ပဲရှိတာချင်းဒါကိုမဆိုင်တာကိုလောက်တာကြတော့ကျမတို့ကဒါဟောပြောတဲ့မျိုးလို့ကျမရှာပါဒီတရားလောက်တော့ဒီတရားလည်းရအောင်ရှာပြီးလုပ်လေဒီဒီဒီတို့နဲ့တော့ဘာမှမဆိုင်တဲ့အခါကျတော့ဒါအဲ့ခေါင်းဆောင်လုပ်တဲ့တိုင်းစီလုံးကိုခေါင်းဆောင်လုပ်တဲ့မင်းအောင်လိုင်ကိုပြောချင်တာကျမရောအတစ်ချက်ကတော့ဟောပါလေသူအောက်ချုပ်တာမထိုင်နိုင်မနဲ့ခရောက်ခရဲ့လုပ်ပြီးတော့မှဒီဒီကမ္ဘာလုံးလူရှိတဲ့ကိုပဒိုင်ခံလုံးလူကိုပြကြအောင်လုပ်နေတာတော့သူမတရားဘူးဆိုတဲ့အကြောင်းကတော့ပြောချင်ပါလေအကုန်ပါပေါ်တာဆိုဗျာဒီရတာမှတနက်ကနေနက်စာလေးယူပြကြရတာလေးထားဝေခါလာလေးနဲ့ခမင်းလေးကိုချက်ပြီးတော့ဒါတိုင်းနဲ့ခုတာဒီသူကဒီသူကောင်းလားလို့ခုခမင်းစားနေရတာလေခမင်းတို့တွေလာဝေကြလို့မစားနေကြရတာချင်းအဲ့ဒါကတော့မင်းတို့ရဘူးလေကျမတို့နာသနာပြူရသူတို့လာလို့လို့မဟုတ်ခုပဲခံကြရတာလေအောက်ကစစ်တပ်ကတက်လာပြီပြူရရွာပြီးတော့ဒီကြောင်ထိုးလာတာလူပြားမြားကျော်လုံးနဲ့လာတဲ့ပြီးနှစ်ဖက်ညက်တဲ့ပြီးတော့လုံးလိုက်တာကျမတို့ကဘယ်လိုလုပ်ဟာလုံးလိုက်မလဲမလုံးကြုံမှုလေဒါခုလည်းတော့ကြိုးတော့ကြတဲ့အောင်းနေရတာပဲအခုကရွာမဒီရွာလေးတွေလာပြီးတော့လူတန်းတဲ့ဟာလေးတွေအခုယူဝိုင်းဝင်းပြီးတော့လုပ်နေကြတာပါရှင်ဒီမှာတော့လဲမှနေရတာရှင်တော့လဲမှမလာရဲဆိုနေပြာရင်လည်းမရှိဒီမီးလောင်ထားတဲ့နေကလေးကကျမတို့ကတမျိုးလုံးတော့သွားတာဆိုတော့ကြက်ပြာအိမ်ကမရှိတော့ဘူးလေရှင်ပွဲအမလေးရောအမကြီးလေးရောအကိုလေးရောအကုန်ပါသွားကြတာအဲ့ကျကက်ပြာမရှိကြတော့လဲပဲဒါနေမိနေရနေရတော့တာပဲเออဒီမှာပြောချင်တာကတော့တတိုင်းဒီလုံးကိုအုပ်ချုပ်နေတဲ့အဲမင်းအွန်လိုင်းကိုပြောချင်ပါလေမဆိုင်တဲ့သူကိုမလုပ်ပါနဲ့လို့ပြောချင်တယ်ဒီတို့လုပ်တဲ့ PDF တို့ PDF ကိုလိုက်အောင်ရအောင်ရှာပြီးတော့မှလုပ်ပါလို့ဒီသူတွေကိုနှိပ်စက်စရာမလိုဘူးဆိုတာတော့ပြောချင်ပါလေ Free Fire လေးရနေညနေပိုင်းမှာပလဲမြူနယ်မင်းတိုင်မင်းကထွက်လာတဲ့စစ်ကောင်စီစစ်သားတွေအင်မတီရွာနာကကိန်းတွင်းရွာတွေကိုဝင်ရောက်သွားပြီးတဲ့နောက်ကိန်းတွင်းရွာတွေကအိမ်မုံများစွာမီးလောင်ကျွမ်းခဲ့ပါလေအဖြစ်အပျက်ကိုစောင့်ကြည့်နေတဲ့ဒေသခံကာကွယ်တပ်ဖွဲ့ဝင်တဦးကိုကိုသိမ့်မြတ်ကမေးမြန်းထားပါတယ်။ဟိုဟာကိုင်းနွံ့ရွာကိုရောက်လာတယ်ဗျ။ရောက်လာပြီးတော့ကျတော့ဒီကိုင်းနွံ့ရွာမှာရှိတဲ့ရှိသမျှပစ္စည်းတွေကိုအိမ်တိုင်းစိတ်လိုက်လံပြီးယူနေတယ်။အိမ်တိုင်းမှာရှိတဲ့ပစ္စည်းမှန်သမျှကိုအကုန်ယူတာဗျ။အကုန်ယူပြီးတော့ကား10စီးလောက်နဲ့အိမ်မထီရွာကိုပြန်ပို့တယ်။အဲဒီလိုပြန်ပို့ပြီးတော့ည9နာရီလောက်မှာကျွန်တော်တို့မီးတောက်တွေကိုစအိမ်ကိုင်းနွံ့ရွာကမီးတောက်တွေကိုစမြင်ရတာပါဗျ။အခုချိန်အထိကိုမီးရမမြင်သေးပါဘူး။အဲ့ဒီကနေပြီးတော့အဲ့လိုမီးမငင်းနေပြီမဲ့ဟိုပေါ့
因为该农药也嘛，西藏嘛西的，西藏不嘛西的，老干药我苦，是哪里苦药？我闻比较药药的吧一样。该农药我闻比较米少多嘞，对不对个？浙江水边个是哪里说的？对家的啦，不老老比较，俺都老多少来老对家嘞。不过现在对家话现在，你老讲全部是哪里的话，看，全部是哪里的？你该农药的我闻药的，他来棉花的，看，那我再看。米酒那个嘞，米酒了这咯，都哎呀，我的来比较怎么的，人的一点米酒来的，哎呀，我哦，那我俺那米酒里头嘛呗，是不是啥的呢？是哪里的？就那偏僻民间的呀，俺那嘞，看楼家来的，俺那别嘛，我把包机里的就哪里呀，标上了，对家话嘞，看看，是搞你是哪里呀？米酒来说，对家话嘞讲，俺有把你该弄的话，把我们别嘛要你的，该弄的话哪里呀？你比较。咱老刘昨天不来吧？咱老刘原来都买过那啤酒嘞，原来人家嘞米酒嘞高粱，他人家光国外的那边没加味的，俺那啤酒来玩的。有原来有变味了，和别的开的我们是有了。嗯，去年这边都说了，我们别的不变，原来我们别的，等那里包括说啤酒的，包括说啤酒的，咱留了加的，俺那啤酒玩的。对啦，表达的昨天我加味了。嗯，过去些了，咱老刘拿我原来我嘞没加油，拿嘞我把别人那边几年的我加，俺那就没几年的。年轻人会撇掉多了，丢远少了利息，等你来对。丢年轻人买油尼亚的希望呢？国别加过一笔息率，息率年轻等你来对，是吧嘞？国别在底下来弄阿路，息率当你啥空得多了，没有好比咩？但没有钱是够，当个年轻人等个人提息得大一点，是你的路。国别加过一些些笔息率，年轻人家的点对咪？你买油嘛，来里来加偏来养钱的多，没有咪有个将对你来钱的个一笔息个苦路啥标完嘞？他说：“这些年来，以前讲讲啦，撇点多少个了。我把那边就是等第二个，这边那边菜菜那边，你嘛要不啊？他苦那种特别特别干，那不俺们有家撇点多少？苦来是第四楼他来嘛？第二年买个一个门市，一共弄哈。第三年来呀，那家买个一个门市呗。那家一天撇嘛不多嘛，他回家人家没收过呢。人家从幺娃的还是路线呢 ，blood pressure 带你下班呢 ，oximeter 路还没有，那边开着的哦。” 40L, 那边 20L, 50L, 所以 oxygen cylinder 不比较易用。那边的 oxygen concentrator, 我在手上帮忙。哎呦，在手上的，哎呀，你买工的里嘛，路都要掉过，你也懂帮忙。等你啊，等我不是个，我把平时干的表面就摆过，没比较简易的还，哎呀一边，家里工啊，估计石头他来嘛咯。电冰箱里啊，电冰箱里啊，说啦，比个嘞，马路做的行，就是要打电话来个，工农工多的工的一点嘛，马路摆嘞。还有买路估计石头他来嘛，比个嘞，那摆。给了呀，你不要嘛，就掉皮掉，concentrate 在西边啦。那比如买那个一个门市，别下西边掉皮掉，拿米家啦，不喏，拿米家的天嘛，你把它一等你啊，就酒店我有塑料差不多，拿米家来洗的。那如果叫着，第四下我你 clean 的工话了，一样上差不多，不喏，一样上差不多，拿米家来就得洗的。哎呦，不要买什么东西呢？这个天嘛，我晓得不撇点一下该弄啊。多呢就说把嘛那偏得来，就是啥路下的。底下的工话了，都和底下的那啥个不干，你比较突变哪里的西高西面。特别买路话不，过来是几天嘛，有大片的土地公话，不老不慢慢新的比较把把片的来说的，哦，实践啊，咯 ，research 搞了，这个差不多也得说明，马路公的你那地啊，咯，毕竟人那在中央的啥比较，的哦，有大不话了，变片的啊，我咯，马路我新的，马路来说，公路那边哦，没有一个么子有，哦，未来来了不，你呢？第八方面的土地公话咯，都来听嘛。你得看胸他的不你那哦哭见面讲话你那样说底下这哇这哭真是在嘛不呢那现在我一把这有缘的多了公公得多少来扒了不呢哎呦没得多少来扒了去的讲都不稀的吧这得多少来就去杀了一下的哭的老子呀毕业的得的呀来杀中啊路了这么稀的但不把我们 concentrator 的我们阿片上三个等于文件没稀的所以还大了这等的等要个不再打你了骗来的我们三个等于呢十公里十里等于老老陪得到不呢อันนี้ก็จะตายเราไม่好不อะคือเลชิมาเด็กก็เช่นนี้แหละอันนี้จะตายเราไม่好不จำเป็นไหมแต่คู่เชื่อสิไรมาหรอเดินน้องเนเน่สิจะตายเราไม่รู้สิเออลุงอยู่อักซิมิดาต้องงานในโซลูชันแต่ต้อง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 แม้ลิมิวมาฟรีไฟล์ล่าสังหารในซาบิโกเบปูดูลูนาริปูมีอาลาเรลูกุไดสันทาริโกลูนาปูซองปินิอาเรลูมุกุญิเกสเอตินิกาพิวาเรสันวายลาบิมาโกเบปูดูลูนาตงลียาตาชิบิเมทีลาซามิมาเบปูดูลูนาเซียวโจชิลาบิโกเวปูดูลูนาโกแคนอนติกุไดสันทามากุตาปินิเรจังเซียวเนนิสระไต้หวันกาพิวาเรดีเอไปด้วย
ကိုဗစ်ပိုးတွေ့သူပတိုင်ကြီးမြို့နယ်ကများလို့ခုပတိုင်ကြီးကရင်တထောင်ဆေးရုံနဲ့ချမ်းမြသာစီ204ကရင်လင်းဝင်းဟောင်းကိုဗစ်ကူတာရေးစင်တာတွေကိုကြိုတင်ပြင်ဆင်မှုတွေဆောင်ရွက်နေတယ်လို့လူမှုကွန်ရက်ရဲ့အသင်းနေထံကနေသိရပါတယ်။ကူးစက်ခံရတဲ့သူအများစုကအိုမီခရွန်ပိုးကူးစက်ခံရတာဖြစ်တယ်လို့လည်းလူမှုကယ်ဆယ်ရေးအသင်းတောင်းရှိသူတွေကပြောပါတယ်။ဖေဖော်ဝါရီ3ရက်ကျန်းမာရေးနဲ့အကစားဝန်ကြီးဌာနထုတ်ပြန်ချက်မှာမန်လီတိုင်းတွင်ကိုဗစ်ပိုးတွေ့သူ4ဦးရှိတယ်လို့လည်းဖော်ပြထားပါတယ်။北京第24届冬季奥林匹克运动会开幕。ဒီဥတမရာရှိချင်းဖင်ကဆောင်းရည်အိုလံပစ်ပွဲတော်ကိုဘီဂျင်းကဘတ်နက်ဆိုတဲ့ကွင်းမှာတရားဝင်ဖွင့်လှစ်ပေးခဲ့ပါတယ်။ဒီလိုဖွင့်လှစ်ရမှာအယောင်သွေးဆုံပြီးအစင်မီနီးပညာတွေနဲ့ကြိုတင်သွင်းယူထားတဲ့ဖြောဖြေမှုတွေနဲ့တရိပ်ဖြောဖြေမှုတွေလည်းပါဝင်ပါတယ်။ကိုရိုနာဗိုင်းရပ်စ်ကြောင့်နိုင်ငံအသင်းတချို့ကကစားသမားတွေရော့ပြီးအနေငယ်ပဲဆေးလွတ်ခဲ့ပါတယ်။ဖွင့်ပွဲမှာနိုင်ငံအသင်းကိုစားပြုကစားသမားတွေလည်းကွင်းထဲကိုချီတက်ခဲ့ကြပါတယ်။ကိုဗစ်ကာလမှာအိုလံပစ်ပွဲတော်ကိုဖြစ်မအောင်လုပ်ပေးခဲ့တာကြောင့်တရုတ်ကိုကျေးဇူးတင်တယ်လို့နိုင်ငံကအိုလံပစ်ကော်မတီဥက္ကဋ္ဌသောမတ်ဘတ်ကပြောပါတယ်။ဝီဂါမွတ်စလင်တွေပေါ်တရုတ်ကလူအခွင့်အရေးချိုးဖောက်တယ်ဆိုတဲ့ဆွဲချက်နဲ့ဒီပွဲကိုအနောက်နိုင်ငံအစိုးရတွေတန်တမန်ရေးရသပိတ်မောက်ခဲ့ကြပါတယ်။ဝီလာ၅သားတွေရောင်းဝါချလာတဲ့အတွက်နှစ်နှစ်အတွင်းဝီလာ၅တွေစီးပွားဖြစ်ဖန်စီရောင်းချတာကိုအဆုံးသတ်မယ်လို့အိုက်စလန်အစိုးရဝန်ကြီးကပြောပါတယ်။ဝီလာ၅တွေကိုဖန်စီရောင်းချတာကစီးပွားရေးအကျိုးများသိမ့်မရဘူးလို့လည်းဆိုပါတယ်။လရှိမှာဝီလာငါးတွေကိုနော်ဝေ၊အိုက်စလန်နဲ့ဂျပန်နိုင်ငံတွေကပဲစီးပွားဖြစ်ရောင်းချဖို့ခွင့်ပြုထားတာဖြစ်ပါတယ်။2019ခုနှစ်မှာဂျပန်နိုင်ငံကဝီလာငါးတွေဖမ်းဆီးတာကိုယာယီရက်ဆိုင်ထားတာကိုပယ်ဖျက်ပြီးတဲ့နောက်အိုက်စလန်ကဝီလာငါးစီးကွက်ဝယ်လို့အားလျော့ချသွားတာလည်းဖြစ်ပါတယ်ခင်ဗျာ။အားကစားသတင်းမှာတော့ဒီကနေ့မြန်မာစံတော်ချိန်မနက်အစောပိုင်းကကစားသွားတဲ့ FA Plus ဒေါက်တာဆင်မန်ယူနဲ့မစ်ဒယ်ဘရော့ပွဲရလဒ်ကိုပြောပြချင်ပါတယ်။ပထမဝေးမိနစ်20မှာရိုနယ်ဒိုကပယ်နယ်တီကန်တင်ခင်ရခဲ့ပြီးလွဲချော်ခဲ့ပါတယ်။ဒါပေမဲ့မန်ယူကဆန်ချိုကပထမပိုင်း25မိနစ်မှာခွင်ကိုသွင်းပြီးပထမပိုင်းမှာမန်ယူကတကူကူမရှိနဲ့ဥဆောင်ခဲ့ပါတယ်။ဒုတိယပိုင်း63မိနစ်မှာတော့မက်ဒရော့ကချီပါကိုသွင်းခဲ့ပါတယ်။ဒီကုတ်ကိုဖန်တီးပေးခဲ့တဲ့ဒူကန်ဝတ်မော်လက်ထိတယ်ဆိုပြီးအငင်းပွားခဲ့ပေမဲ့လည်းဒီကုတ်ကိုဂိုးအဖြစ်ခွင့်ပြုလိုက်ပါတယ်။ဒါကြောင့်တစ်ဖက်တစ်ကိုးစီတီးကြခဲ့ပါတယ်။မိနစ်90ဒီဖက်နဲ့တစ်ဖက်ဂိုးမသွင်းနိုင်တဲ့ကြောင့်အချိန်ပိုဆက်လက်ကစားရမှာလဲဂိုးမသွင်းနိုင်လို့ပယ်နယ်တီကန်သွင်းပြီးအဆုံးဖြတ်ခဲ့ရမှာမက်ဒရော့က89နဲ့နိုင်ပါတယ်။အကြောင်းမယူသိင်ဟာ FA Plus ပြိုင်ပွဲကနေထွက်ခွာသွားပြီလဲဖြစ်ပါတယ်ခင်ဗျာ